အလုံးမဲမြင်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုးဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းလေးကိုကြည့်ရမယ်ဆိုရင်ဘာစီလိုနာအသင်းရဲ့တောင်းရှိသူတွေကကတ်လန်အစိုးရတောင်းရှိသူတွေနဲ့တွဲဆုံဆွေးနွေးခဲ့ပြီးမှာတော့ဇန်နဝါရီလထဲမှာပဲဂျင်ပါမေသူတို့ရဲ့ဥက္ခရရွေးကောက်ဘွဲကိုရွှေ့ဆိုင်းလိုက်ပြီလို့ဆိုပါတယ်ကတ်လန်ဒေသမှာယောဒါမကာစပိန်မှာပါကိုဗစ် -19 ခံရမှုကအရန်ကိုအရှင်ဟုံမြင့်ပြင်းထန်နေတဲ့အချိန်မှာဥက္ခရရွေးကောက်ဘွဲကိုလည်းထပ်မတက်မထတာကဇန်နဝါရီလထဲမှာဂျင်ပါဘူးကရွှေ့ဆိုင်းလိုက်ပြီလို့ပြောပါတယ် တွေပြီးတော့ပြည်လေဂျင်ပါမဲ့ရက်ကိုမချမီချိန်တွေမှာထောက်ပြန်ပြင်ညာသွားမယ်လို့ဆိုလိုက်ပါတယ်။ဒီချိန်ထဲမှာပဲဘာစီလိုနာရဲ့ໂກດມາဖြစ်တဲ့ນັດດູກໍသူ့အနေနဲ့ກ לא ດເຕມມາກະຊ້າກູ້မຢ່າໄດ້ອຕົວອသိງານີ້ຖອກຂວາຜູ້ປຽສິນနေတယ်။ແລະຊິມາတော့ Brazil ໂກດມາກະဘာຊູນາကို2019ກູເນມາ Plansiar ກະນີ້ປ່ຽວလာໄດ້.ດັ່ງເໝືອນဘာຊູນາອသိງູຍောက်ແຄະກະသူ14ປ້ວຍເບະກະຊ້າຢາທີດີ.ດາຈ້າງသူ့အနေနဲ့ Ma Endri Testigo ກົ່ງໂຈປິໂດຍປະໝັນເນຍາမຢາຊິໄດ້ນາຈ້າອသိງປ່ຽວຊຸ່ໂຈບານບິໂດຍ ကလပ်တင်းကထွက်ခွာခွင့်ပြုဖို့တောင်းဆိုထားတာပါတခါနမဲကျော်အင်္ဂလန်တိုက်စစ်မှုဟောင်းလည်းဖြစ်တဲ့မန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်မှုဟောင်းကြီးဝိန်းမိုနီကတော့ကစားမပေါ်ကနေအပြီးတိုင်အနားယူသွားပြီဖြစ်ပါတယ် 35နှစ်ရွေးရှိတဲ့ဝီရူနီဟာနှစ်ထောင်နှစ်ခုနဲ့မှာ professional ဘောလုံးသမားဘဝကိုစတင်ခဲ့တာဖြစ်ပြီးတော့16နှစ်အကြာမှာသူ့အနေနဲ့ကစားမဘဝကအနားခဲ့တာပါလက်ရှိမှာတော့ရူနီက Premier League မှာပေး champion ၅ချိန်ပါဝင် champion league နဲ့ සු ပလာပေါင်း16လုံးရရှိခဲ့သူဖြစ်ပြီးတော့ Championship Club Derby အသိရဲ့အမြင့်န်းနီးပြဖြစ်ပါခံအားလိုက်တာကြောင့်သူ့ရဲ့ကစားမဘဝကိုအဆုံးသတ်ပြီးအနားယူလိုက်တာလို့ဆိုရတာပါ PSG ရဲ့နီးပြ Mauricio Pochettino ကတော့လက်ရှိမှာ COVID-19 ဆက်ခံထားရကြောင်း တမ်ဘကာထုတ်ပြန်ကြည်ညာလိုက်ပါတယ်ပူချီတီနိုအနေနဲ့ပယ်ရစ်ဆန်ဂျာမင်းကိုရောက်ပြီးတော့ ဟုတ်တနည်းကမှဆူပလာရယူပေးထားသူပါလက်ရှိမှာတော့ကိုဗစ်ရောဂါကူးဆက်ခံထားရတဲ့အတွက်သူဟာတီးခြားနေထိုင်ရမှာဖြစ်လို့ကလပ်သင်းရဲ့ပွဲစဉ်တွေကိုလွဲချော်တော့မယ့်လို့ဆိုပါတယ်ပိုချက်တီနိုကအခုကိုဗစ်ကူးဆက်ခံထားရတဲ့အကျင့်ပြင်သစ်အမည်ကြီးတင်းစားလက်ခီကတော့ PSG နီးပြားတဲ့ဟာသူတို့ကလပ်သင်းတိုင်းတလျှောက်မှာလည်းလုခလဆာအများဆုံးပေးချေရသူဖြစ်မှတ်တမ်းဝင်လာပါတယ်မူရစီယိုပိုချက်တီနိုက PSG အသင်းမှာတစ်လာလုခယူရို6.3လိမ့်တိရှိရရှိထားတော့ဖြစ်ပြီးတော့သူ့အနေနဲ့ PSG အစ်မမင်းရှာမလုခလားစာအများဆုံးပေးတဲ့ နီးပြအပြည့်မှတ်တမ်းဝင်ခဲ့ပါတယ်။တခါ PFA ကနေရွေးချယ်တဲ့တနစ်တာရဲ့အကောင်ဆုံးဘောလုံးသားစုဒီအပြင်ပရီးမီးယားလိရဲ့တလားတာအကောင်းဆုံးစုတွေကိုကစားမားတွေမန်နေဂျာတွေကိုရွေးချယ်တယ်။အဲ့ဒီတည်းမှာတော့နီးပြအကောင်းဆုံးစုခုတော့မန်ချက်စတာယူနိုက်တက်ရဲ့နီးပြဆိုရှာကိုကြောပြီးတော့အက်စထရမီလာရဲ့နီးပြဒင်းစမစ်ကရရှိခဲ့တဲ့ကာလိုအန်ချယ်လိုတီပါဝင်ဘန်လီကရှောင်းတိုင်နဲ့ထိတ်တဲနီးပြတွေကိုကြောပြီးတော့ဒင်းစမစ်ကရခဲ့တာပါ။ဒင်းစမစ်နေနဲ့ဒီဇင်ဘာအတွင်းမှာကစားခဲ့တဲ့၅ပွဲမှာ၃ပွဲနိုင်2ပွဲသေ2ပွဲရှုံးပြီးတော့အကောင်းဆုံးနီးပြ အဆူကိုရရှိခဲ့တာလေဖြစ်ပါတယ်ဒီစမစ်ကအကောင်းဆုံးညပြဆူရနေတဲ့အခြေတလာတာအကောင်းဆုံးဘောလုံးပဆူကိုတော့မန်ချက်စတာယူနိုက်တက်ရဲ့ကွင်းလယ်ကစားမဘူနိုဖာနန်တက်စ်ကရရှိခဲ့တဲ့ဖာနန်တက်စ်အနေနဲ့ဒီဆူကို၂လာဇက်တိုက်ရခဲ့တာဖြစ်ပြီးတော့တာဟာသူ့အတွက်လေတနစ်တာကာလာအတွဲမှာအကောင်းဆုံးဆူကို၄ချိန်ထိရခဲ့တာတာဟာဘီအက်ဖ်အဆူကိုကြီးမြင့်ခဲ့တဲ့တပန်းတစ်ချောင်းမှာ၄ချိန်ထိရရှိသူဟာဖာနန်တက်စ်တယောက်တည်းဖြစ်လို့ဘူနိုဖာနန်တက်စ်ကတော့ EA Sports ကစပွန်ဆာပေးထားတဲ့ BFA Playoff တွေမန်ဆူကို၄ချိန် ယာရှိထားရတဲ့သူလည်းဖြစ်ပါတယ်။ချိန်ထဲမှာပဲ United ဟာ Chelsea အသင်းစိတ်ဝင်စားနေနေတယ်။ကွင်းလယ်ကစားမဒင်ကလန်ရိုက်စ်ကိုခေါ်ယူနေတယ်။၂၂မိနစ်ရွယ်ရှိတဲ့အက်ဇာမာကို Chelsea နဲ့အပြိုင် United ကခေါ်ယူနေ။ဒါပေမဲ့စောင်းရသည့်ဈေးကွက်မှာဖြစ်ဖို့ထက်လူရည်သီမှာ Chelsea နဲ့အပြိုင်လူသွားဖို့ရှိတယ်။ဆိုပြီးတော့ ESPN သတင်းဌာနကဖော်ပြထားတယ်။ဒါပေမဲ့ခတ်တာကဝဆန်အတင်းကသူရဲ့ကွင်းလယ်ကစားမကိုပေါင်သန်း80တာဈေးတတ်မှတ်ထားတာကြောင့် Chelsea ရော United ပါခက်ခဲကြီးကြီးခေါ်ရဖို့ရှိတာပါ။ချိန်ထဲမှာပဲ United က Leicester city ရဲ့နောက်ခံသူဖာနာကိုလည်းခေါ်ခြင်းနဲ့ဒီကစားမလေးကလက်ရှိမှာလက်စတာကိုဒီယာတီမှာရောင်းနေပြီမဲ့အကောင်းဆုံးခြေစွမ်းပြနေသူပါဆိုရန်ချူဒန်ရန်ရာပြီးကလေးကသူဟာလက်စတာရဲ့ခံစစ်ပိုင်းမှာအဓိကကစားမတစ်ယောက်ဖြစ်လို့ယူနိုက်တက်ကသူ့ကိုခေါ်ခြင်းနဲ့ဒါပေမဲ့ခတ်တာကလက်စတာ City ကပူပူနွေးနွေးခေါ်ထားတဲ့သူ့ကိုရောင်းချဖို့အစီအစဉ်ရှိဘူးလို့ဆိုလိုက်ပါတယ်ဘိုင်ယယ်မြူးနစ်အသင်းရဲ့တင်းလုံးဟာပရက်ရှာတွေအလုံးခံစားနေရတယ်ဆိုပြီးတော့နီးပြဟန်စီဖလစ်ကဝန်ခံလာပါတယ်ဟိုတနေ့ကမထင်မှတ်ပေးတဲ့ဂျာမန်ပူကေဖလာ ဘ attru လက်ရှိချန်ပီယံဘိုင်ယန်အသင်းထွက်ခွာခဲ့ရတယ်။ဒီချိန်မှာတသိန်းလုံးမှာ pressure တွေဖြစ်နေပြီးတော့ PHR တွေယင်းဆိုင်နေရတဲ့အကြောင်းဒီပြဟန်စီဖလစ်ကဆိုခဲ့ပါဗျ။ချိန်ထဲမှာပဲဘိုင်မြူးနစ်အသင်းကရေမထွေးရဲ့နောက်ခံလူမီလီထောင်းကိုခေါ်ခြင်းနဲ့တစ်ဖက်မှာတော့သူတို့ရဲ့နောက်ခံလူဒေးဗစ်အာလာဘာနဲ့ဂျရွန်ဘိုတန်တို့ရဲ့နေရာမှာအစားထိုးဖို့တဲ့မီလီထောင်းကိုပြန်လည်အသုံးပြုစားနေတာပါ။ရီလီထောင်းကတော့ရေမထွေးမှာပုံမှန်ကစားကွက်မရလို့သူ့အနေနဲ့အသင်းပြောင်းရွှေ့ဖို့ကြိုးပမ်းနေရရှိတယ်လို့ဆိုပါတယ်။ဒါကချယ်ဆီသိန်းရဲ့ကွင်းလယ်ကစားမားဒန်နီဒရင်းဝါတာကတော့ ဒီ ክለ တ်အသင်းကိုပြောင်းရွှေ့သွားပြီဖြစ်ပါတယ်တူရကီကကာဆမ်ပါစာဆိုတဲ့အသင်းကိုယာဒီတုံအထိတန်ဒီဒရစ်ဝိုက်တာကအငှားနဲ့တွဲကစားမှာပါ Chelsea ဘက်ကသူ့ရဲ့လောက်ခလာစာအများစုကိုပေးချေသွားမှာဖြစ်ပြီးတော့တူရကီကိုယာဒီဝက်အငှားတွဲကစားတာလည်းဖြစ်ပါတယ်ဒါက Chelsea အသင်းကိုတကြော့ပြန်လာမယ်ဆိုပြီးသတင်းတွေထွက်နေတယ်နီးပြဟောင်း Ivan Grand ကတော့သူ့ဘောကိုဘာမှကံလန်းထားတာဒီဆက်သွေထားတာတွေမရှိဘူးဆိုပြီးငင်းဆန်ပယ်ချလိုက်ပါတယ်ပြီးခဲ့တဲ့ရာပိုင်းတွဲမှာ Ivan Grand က Abramovich ရဲ့အစီအစဉ်နဲ့အသင်းကိုပြန်လာနိုင်ပွဲရှိတယ်လို့ ဒီတရင်နေတက်လာမှုကိုအေဘရန်ဂရန်ကိုယ်တိုင်ကရင်းဆန်ပေးချထားတာလည်းဖြစ်ပါတယ်။ချိန်ထဲမှာပဲချယ်ဆီရဲ့နီးပြာဖရန်လမ်ဘတ်က AC မီလန်အပါအဝင်ဥရောပ네ပြည်တိကလပ်တွေစိတ်ဝင်စားနေတယ်။လူငယ်ကစားသမားလေးထမိုရီကိုရောင်းချမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်။ထမိုရီကိုတိုင်ကလက်ရှိမှာအည်သွေးရှိတဲ့လူငယ်ကစားသမားတယောက်ဖြစ်ပေမဲ့ချယ်ဆီတင်းမှာနေရာမရလို့အသင်းပြောင်းရွှေ့ဖို့လုပ်နေတဲ့ချိန်ချယ်ဆီရဲ့နီးပြာလမ်ဘတ်ကတော့သူ့ကိုယာသည်ကုန်ထိအသင်းမှာဆက်ထားဖို့လိုရှိတယ်လို့ဆိုလိုက်ပါတယ်။ဘာစီလိုနာအသင်းကခေါ်ဖို့သဘောတူညီထားတဲ့အဲရစ်ဂါစီယာ ကိုမန်ချက်စတာစီးတီးကယာတီကုံအသင်းမှာဆက်ရှိဖို့ကြိုးပမ်းနေရှိနေပါတယ်။မန်စီးတီးရဲ့နည်းပြဖြစ်သူဖက်ဂွါဒီယိုလာကိုယ်တိုင်ကသူ့ရဲ့ကလပ်အသင်းဟောင်းကိုမပြောင်းခင်မှာယာတီကုံအသင်းမှာပဲဆက်ရှိဖို့မျှော်လင့်ထားသလိုကလပ်အသင်းပတ်ခလည်းအဲရစ်ဂါစီယာကိုယာတီကုံအသင်းဆီထိန်းထားနိုင်မယ်လို့ဆိုခဲ့တာပါ။မန်ချက်စတာစီးတီးရဲ့တိုက်စစ်မှူးဟောင်းဖြစ်တဲ့ဆွန်စီအသင်းမှာလည်းကစားခဲ့ဖူးတဲ့တိုက်စစ်မှူးဟောင်းဘိုနီကတော့အသင်းအသင်းကိုရှာဖွေဖို့လုပ်နေတယ်။လက်ရှိမှာတော့ EFL ကလပ်အသင်းဖြစ်တဲ့နျူပိုအသင်းမှာလေ့ကျင့်ခန်းစနေတဲ့ဘိုနီကတော့ပရီးမီးယားလိဂ်ကလပ်အသင်းတစ်သင်းကို ကိုရေးရေးပြောင်းစားသွားဖို့ရှိတယ်လို့ဆိုထားပါတယ်32နှစ်အရွယ်ရှိတဲ့အိုက်ဘရီကိုတိုက်စင်မှုတွက်ကလပ်သင်းမရှိဘဲရုန်းကန်နေရတာပါတခါ othornan အသင်းကလည်းသူရဲ့ဂါရဘေးကိုကစားမားတွေအားလုံးကမိုရီညိုအချိန်ပို့ပေးပြီးကစားခွင့်ပြုဖို့တောင်းဆိုနေကြတယ်မိုရီညိုကသူ့ရဲ့စနစ်မှာအမဝင်နိုင်တဲ့ဘေးကိုမသုံးဘဲနဲ့ CB ဘတ်ဝင်းဒိုးတစ်ဖက်ကလုကာစ်မိုရာရို့ကိုဒါအဓိကတောင်းနေတာပါဒါပေမဲ့ကလပ်သင်းရဲ့ကစားမအများစုကတော့ဂါရဘေးလို့အတွေ့အကြုံရှိတဲ့တကယ် world class အဆင့်ရှိတဲ့ကစားမတရားအနေနဲ့ thornan မှာပွဲထွက်ကစားသေးရတယ်ဆို တော့စပါကစားမတွေကတိုက်တွန်းပြောကြမှုတွေလည်းရှိတာပါ။ဒါက AC Milan အသင်းရဲ့ဝါရင်တိုက်စစ်မှုကြီး Zlatan Ibrahimovic ကတော့ကလပ်သင်းနဲ့ဆာဂျုတ်တီချုပ်ဆိုတော့မှဖြစ်ပါတယ်။ယာဒီကုံမာအသက်40လీဘာပြီတော့မဲ့ Ibrahimovic ကို AC Milan ကအသက်40ဂျော်တဲ့အထိဆာဂျုတ်တီချုပ်ဆိုမှုကြိုးပမ်းနေတယ်လို့သူကိုယ်တိုင်ကလည်းအသင်းမှာဆက်ရှိချင်တယ်လို့ဆိုလဲပါပဲ။ဒါက Everton အသင်းကတော့ Real Madrid ကနေလူရတီတို့ကခေါ်ထားတဲ့ Hamas Rodriguez ရဲ့အပြောင်းအရွှေ့ခြေနေပတ်သက်ပြီးတော့အငင်းပွားပွဲရာအခြေအနေတွေရှိနေရက Real ကထုတ်ပြောင်းစာချုပ်မှုအရာ ဟမတ်ရွ ድ ဝီကက်စ်ကိုအပါတန်ကိုရီကဒီလိုပြောင်းရွှ न न ေ့ခြင်းနဲ့ဒါထွက်ခွာပြီးပြုခဲ့တာလို့ဆိုခဲ့တာပါဒါကအာစနယ်ဒင်းရဲ့တွင်နေကစားမတ်ဆက်ဦးစီးကလေအတင်းကနေထွက်ခွာဖို့ဂျူဘန်နေဘူးကအဆင်မပြေပဲဖြစ်နေတယ်ဖာနာဘီကိုပြောင်းဖို့လည်းသဘောတူထားတယ်တစ်ဖက်မှာလည်း OK တဲ့လိုခလတ်စားလဲရှော့ယူမှာဖြစ်ပေမဲ့အာစနယ်ဒင်းက အူဇေးရဲ့လုခလာဆိုင်ကိုညိနှိုင်းလို့မရတဲ့ကြားအတူကိုယာဒီဂုံအထိဆက်ထားပွားပွင့်ရှိတယ်လို့ဖော်ပြထားပါတယ်။အာဆင်နယ်ချယ်လ်ဆီနဲ့တော့တင်ဟမ်ဟော့စပါတို့မှကစားခဲ့ဘူးတဲ့နောက်ခံလူဝီလျံဂါလက်စ်ကတော့သူ့ရဲ့ကလပ်ဟောင်းအာဆင်နယ်အသင်းအနေနဲ့ဒီဂိုကွန်စတာလူကစားမမျိုးကိုခေါ်သွင်းတယ်လို့ဆိုလဲပါတယ်။ကွန်စတာဟာကို့အသင်းအနံ့ရဖို့အတွက်ဘာမဆိုလှုပ်ဆောင်သူတယောက်ဖြစ်လို့တကယ်ကိုအရေးကြီးနေကြံရှိနေတဲ့ကစားမတယောက်ဖြစ်လို့အာဆင်နယ်အသင်းကသူ့ကိုခေါ်သွင်းတယ်ဆိုပြီးတော့တိုက်တွမှုတွေပြုလုပ်ခဲ့တာပါ။ဒါကြောင့်လီဗာပူးအသင်းကလည်းရီယယ်မက်ထရစ်ရဲ့နောက်ခံလူ မီလီထောင်းကိုခေါ်ခြင်းနေစေဖြစ်တယ်လို့ဆိုပါတယ်။ဒါမီလီထောင်းကိုတိုင်ကဥရောပထိပ်တန်းကလပ်တွေကခေါ်ယူဖို့ကြိုးပါနေတဲ့ဘိုင်ယန်နဲ့အပါဝင်ဖြစ်ပေမဲ့လီဗာပူးသင်းကသူတို့အနေနဲ့ဝိုင်းရ်နောက်ခံလူဗန်ဒိုက်တန်မာအစားထိုးဖို့တဲ့မီလီထောင်းကိုပြစ်မှတ်ထားနေတာလည်းဖြစ်ပါတယ်။ဒါ၂၀နှစ်အရွယ်ရှိတဲ့ဘရဇီးကစားသမားကတော့ဇီဒန်လက်ထက်မှာပေါဝင်ခဲ့ရတာကတတော်ကိုနည်းလေရှိတာပါ။လီဗာပူးအသင်းအနေနဲ့ဒီချိန်နှောင်းမှာပဲခံစစ်ပိုင်းအတွက်ပဲနောက်ခံလူ၂ယောက်ကိုစောင့်ကြည့်နေတယ်။ဒါပေမဲ့ဒီကစားသမားတွေကိုစောင့်ရသေးတယ်မှမဟုတ်ပဲလူရည်တီမတ်ခေါ်မှာပါ။လီဗာပူးစောင့်ကြည့်နေတဲ့ကစားသမားကအာဘီ အဲ့စေး ये နောက်ခံလူဖြစ်ကြတဲ့ခေါ်နာဒီနဲ့ဒေယော့ဥပမခါတို့နှစ်ယောက်ပဲဖြစ်ပါတယ်ဒီကစားမနှစ်ယောက်ကိုယ်တိုင်က လီဘာပူးကိုယ်တိုင်စောင့်ကြည့်လဲ့ရှိနေပြီးတော့အယခေါ်ယူဖို့ဂျိုးပန်းလဲ့ရှိနေတယ်ခွန်နာတီကတော့လဲ့ရှိမှာဒီရောဥပါမခံလို့လို့ပဲတကယ်အတွေ့အကြုံရှိတဲ့လူကြီးကစားသမားလေးတယောက်ဖြစ်လို့လီဘာပူးဘက်ကသူတို့နှစ်ယောက်ကိုရဖို့ဂျိုးပန်းနေတာလည်းဖြစ်ပါတယ်ချိန်ထဲမှာပဲမာစီအသင်းကလည်းနာပိုလီအသင်းကမီလိကကိုခေါ်ဖို့သဘောတူညီမှုရအောင်နီးပါးရှိနေပါပြီမီလိကိုယ်တိုင်ကသူ့အနေနဲ့စီဒီအေမှာဆက်နေခြင်းနဲ့လို့ဆိုထားလို့အေစီမီလန်အင်တာမီလန်နဲ့ယူဗန်တက်ဆိုလို့အသင်းအနေနဲ့တရေထွက်ခဲ့တဲ့ဒါပေမဲ့လက်ရှိဋ္ဌာယာမီလိကိုယ်တိုင်ကနာပိုလီကထွက်ခွာဖို့ကသာဦးတည် နောက်ညနေတဲ့တော့ပီန်တီကလပ်မာစီဒင်းရဲ့ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ဆိုပါရတယ်။တော်နာဟော့စပါအပါအဝင်အင်တာမီလန်နဲ့ဘက်ကဂျူဗန်တက်စ်တို့ရိုမာတို့လိုအသင်းတွေကလည်းစောင့်ကြည့်လျက်ရှိနေတာလည်းဖြစ်ပါတယ်။ဒါရိုက်တာကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပြတာပါ။အခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုလာဆင်ကျင်နေကြည့်ရှုကြလို့ UK Matchday Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းဒီကလေးရဲ့အဆီဇင်ကိုဒီမှာပဲဆုံးသပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျာ။